ခင်းအေးလေးတစ်နေ့ကျောင်းဝင်းထဲမှာပရောက်ပင်ကြီးတစ်ပင်ရှိတယ်ပရောက်ပန်းတွေလေထဲကဖြည်းဖြည်းပြုတ်ကျနေပြီးကျောင်းသားတွေကအဲ့ဒီပင်အောက်မှာစောကစားလျက်နေကြတယ်ဒါပေမဲ့အဲ့ဒီပင်အောက်မှာမိန်းကလေးတစ်ယောက်အမြဲထိုင်နေတယ်ဆိုတာကိုဘယ်သူမှသတိမထားပြကြဘူးဒီနေ့ကျောင်းသားအသစ်ဖြစ်တဲ့ကိုကအဲ့ဒီပင်အောက်မှာထိုင်နေတဲ့သူမကိုမြင်လိုက်တယ်သူမကိုမြင်ပြီးမေးလိုက်တယ်မင်းပဲတန်းကလေငါဒီမှာပဲနေတယ်လို့သူမကပြောလိုက်တယ်အဲ့ဒီနေ့နောက်ပိုင်းကိုဟာသူမနဲ့နေတိုင်းစကားပြောလာတယ်သူမဟာအမြဲတိတ်ဆိတ်နေတယ်တခါတရံအပြုံးတစုံပဲပြတတ်တယ်ဒါပေမဲ့သူမကိုအခြားသူတွေမမြင်ကြဘူးမင်းဘသူနဲ့ပြောနေတာလဲလို့သူ့တငယ်ချင်းမင်းသူကမေးလိုက်တယ်ကိုကပြန်ပြောတယ်ပရောက်ပင်အောက်ကမိန်းကလေးလေလို့ပြောလိုက်တယ်အဲ့ဒီမှာဘသူမှမရှိဘူးလို့မင်းသူကပြောလာတယ်ကောင်မလေးကိုကြည့်လိုက်တော့မတွေ့တော့ဘူးကိုလည်းအံ့ဩသွားတယ်နောက်နေ့တွေမှာကိုအားနေလာတယ်မျက်နှာလည်းဖြော့လာပြီညတိုင်းအိတ်လို့မပြောနိုင်တော့ဘူးအတန်တစ်ခုပြန်လာပါပရောက်ပင်အောက်ကိုပြန်လာပါဆိုတဲ့အတန်ကိုသူအမြဲကြားနေရတယ်တညလက်မင်းလင်းအောက်မှာကိုဟာကျောင်းဝင်းထဲကပရောက်ပင်စီကိုသွားလိုက်တယ်ကျောင်းဝင်းဟာတိတ်ဆိတ်နေပြီးပရောက်ပန်းတွေကတော့ညဘက်မှာတောင်ပြုတ်ကျနေတယ်သူမကပရောက်ပင်အောက်မှာထိုင်နေတာကိုတွေးလိုက်တယ်သူမကဖြည်းဖြည်းစပင်ကိုထည့်လိုက်တော့သူမမျက်နှာမှာမျက်လုံးမရှိဘူးမင်းလဲငါလိုဖြစ်မယ်လို့သူမကပြောလိုက်တယ်ကိုလည်းကြောက်လန့်ပြီးပြေးထွက်လိုက်တယ်နောက်နေ့မှာကိုကြောက်မသွားရဲတော့ဘူးအဖျားဟန်ဆောင်ကသူ့အမေကိုတားကြောက်မသွားခြင်းဘူးလို့ပြောလိုက်တယ်ညရောက်တော့အတန်တစ်ခုပြန်ကြားနေတယ်ပြန်လာပါကိုမျက်စိဖွင့်လိုက်တော့သတင်းပေါက်အပြင်မှာသူမရက်နေတာကိုတွေ့လိုက်တယ်သူမကမင်းမလာရင်ငါလာမယ်လို့ပြောလိုက်တယ်ကိုလည်းကြောက်လန့်ပြီးအမေအော်ခေါ်လိုက်တယ်သူ့အမေရောက်လာမှသူမလည်းပျောက်သွားတယ်နောက်နေ့ကစပြီးကိုအဖျားကြီးဖျားကဘယ်တော့မှအကြောင်းပြန်မတက်တော့ဘူးအမေကအကြောင်းစုံသိပြီးနောက်ကျောင်းကဆရာမကြီးကိုပြောကသူသားကိုတော့အခြားအကြောင်းပြောင်းပေးလိုက်တယ်နောက်ထပ်လည်းစိတ်ဝင်စားဖို့ကောင်းတဲ့ပုံမြင်တွေကိုတင်ပေးသွားမှာဖြစ်လို့ channel လေးကိုလည်း subscribe နှိပ်ပေးသွားပါဦးနော်